ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့လူလိန်ကိုစုံမလိုက်တဲ့ငွေတီဦးရဲ့ဗီဒီယိုသူမကိုလိန်လေဖို့ကြံစီနေတဲ့လူလိန်ကိုပညာသားပပနဲ့လှလှပပစုံမလိုက်တဲ့ငွေတီဦးရဲ့ဗီဒီယိုအကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့ရဲ့တရုတ်ဆောင်ဗီဒီယိုဦးရဲ့ညီမဖြစ်သူငွေတီဦးကိုလူတိုင်းသိပြီးဖြစ်မှာပါသူမဟာစီးပွားရေးလုပ်ငန်းတွေကိုပူးဆောင်လုပ်ကင်နေတဲ့မျိုးသမီးတစ်ယောက်လေးဖြစ်ပါတယ်နော်သူမဟာတရုတ်ဆောင်ပီတီဦးရဲ့ညီမအရင်ဖြစ်ပါတယ်သူမခင်မိုးနဲ့ဖခင်ဖြစ်သူဟာကိုဗစ်ဒုတိယလိုင်းအတွင်းမှာရှေ့ဆင့်နောက်ဆင့်ကွယ်လွန်သွားခဲ့ကြတာလည်းဖြစ်ပါတယ်နော်ငွေတီဦးဟာဆိုရင်တော့သူမရဲ့မိခင်ကြီးကိုအရေးတကြီးကြီးနဲ့ကြည်ပြီးတေချာပြုစုဆက်ရှောက်ပေးနေတာပဲဖြစ်ပါတယ်ခုတစ်ခါမှဆိုရင်တရုတ်ဆောင်ပီတီဦးရဲ့အမဖြစ်သူငွေတီဦးကလိန်လယ်ဖို့ကြံစီနေတဲ့လူလိန်ကိုပညာသားပပနဲ့အခုလိုဆုံးမလိုက်ပါတယ်တရုတ်ဆောင်ပီတီဦးရဲ့အမားဖြစ်သူငွေတီဦးကလိန်လယ်ဖို့ကြံစီနေတဲ့လူလိန်ကိုပညာသားပပနဲ့အခုလိုဆုံးမလိုက်ပါတယ်ခင်ဗျာချစ်ပေတက်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်